ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးကြီးအခုတယောက်ကတော့ကိုအင်းမင်းထွေးပါဟုတ်ပြီဟုတ်အသက်က29နှစ်ပါဟုတ်ပြီအေးကန်ငါးဆက်ယုံမှာလောက်ပါတယ်အေးကန်အဲ့ဒါတော့လေလေသမီးတချို့တော့လေသူတို့သူအလိုလိုဖနစီကြီးလေဟုတ်ဂမ်ဘုတ်ခေါ်တယ်ညူဒီလျော်ရောဖနစီကြီးဝဲရတာနော်ဟုတ်ချွတ်မှုဖူးဝိတဲ့လူကမှန်တယ်ဟုတ်နော်ဖြစ်နိုင်ရင်ငါဆိုရည်ခဲစိန်တာလေရည်ခဲစိန်တာရည်ခဲတုံးကြိုင်တာတဲ့ဆိုရယ်နော်ရည်ခဲတော့ကြိုင်ပြီးချက်ချင်းဝင်ပြလို့ရတယ်ဟိုအမြဲကန်ဆိုအဲ့ဒီလှုပ်တဲ့ခါမှာလက်အိတ်လေးဝက်ပါလို့ခွက်လက်အိတ်တွေလည်းပေါ်ပါတယ်ဝယ်လို့လည်းလွယ်ပါတယ်ချီလေးဆွပါလက်အိတ်လေးဝက်ပါကိုအန်ဒီယိုကိုကာကွယ်ပါကိုအန်ဒီယိုကိုကာကွယ်ပါကိုကိုကိုတန်ဖိုးထားပါကိုယ့်ရဲ့ကျမ်းမာရေးသည်တမိသားစုလုံးအတွက်အကျိုးပြုနေတာပါဒါချုပ်ပြောတာနော်ဟုတ်ကိုယ့်ရဲ့ကျမ်းမာရေးသည်တနိုင်ငံလုံးအတွက်လည်းအကျိုးပြုတာပဲဆိုနော်လူတိုင်းလူတိုင်းယောက်ျားတိုင်းယောက်ျားတိုင်းအိမ်တော်ဦးစီးတိုင်းအလုပ်လုပ်ကြတယ်အိမ်တိုင်းအိမ်တိုင်းအဆင်ပြေတိုင်းပြည်ပါတာယာဝါပြောတာပေါ့တမိရဲ့အခုကအလုပ်တွေကလည်းရှားပါချိုးတဲ့တယ်လုပ်ပြန်တော့လည်းပဲလူကြမ်းမရင်းနဲ့ညင်အောင်မနေတတ်ဘူးတကယ်တမ်းကျတော့ဖြစ်စေချင်တာပေါ့လေအလုပ်တိုင်းအလုပ်တိုင်းမှာသင်တန်းလေးတွေပေးရမယ်ဟုတ်နော်ပညာလေးတွေပေးရမယ်လုပ်ငန်းသဘောမှာဘလို့နေဘလို့ထိုင်ဘလို့စားတော့ဘလို့အနားယူဘလို့အပန်းဖြေနော်အခုကတော်တော်များများသနာစရာကောင်းတာအလုပ်လုပ်မှအဆင်ပြေမယ်ဆိုပြီးလို့တော့နားနေခြင်းတို့အပန်းဖြေတာတို့ဆိုတာ၄မရှိတော့လူကအသက်ရှိလေသမီးစိတ်ယုံမဟုတ်ဘူးဟုတ်ကြာရှိမခံနိုင်ဘူးဟုတ်အဲ့ဒီမှာအသက်တွေငငယ်ရွယ်နေအခုဒီကလေးအသက်ဘယ်လောက်လဲ29နှစ်ပါဟမ်29နှစ်တကယ်တော်တော်မြင့်ချမ်းမာမယ့်အရွယ်မှာမိကိုမေးရတဲ့အထီးပြောင်းပါနော်တကယ်လို့သာသူအသက်50လောက်ဆိုခက်ပဲသူရေးထားတာလေးကတော့ဆရာကြီးခင်ဗျာတဲ့ခါကြောညက်နေလို့ပါခင်ဗျာတဲ့စိတ်နီလေးပြောပြပေးပါခင်ဗျာလို့ရေးထားပါတယ်ဟုတ်ဒီခါကြောညက်တဲ့သူတိုင်းတော့ဆရာတို့ကအကြောင်းနှစ်ခုပြောတယ်နော်တိကတံပါးလေးခုကိုယ်မှာကိုလေဟုတ်တံပါးလေးလှုပ်ထားအဲ့ဒီတံပါးကမမြင့်အောင်ခုံမဆွဲရအောင်ဟုတ်ချီပြားထောက်ထောက်ပြီးလှမ်းဆွဲလိုက်ရင်မိမှာပေါ့ကိုယ်လက်ကိုမြောက်ထားတဲ့လက်မြောက်ထားတာရဲ့အပေါ်လေးလက်မလောက်ပဲကွာမယ်နော်ခြေပြားလေးထောက်လှမ်းဆွဲရမယ်ဟုတ်အဲ့ဆွဲတဲ့တံပါးမှာအမှတ်နှစ်ခုမှတ်ထားရမယ်ကိုပခုံးနဲ့အညီအဲ့ညမှာဆွဲရမယ်ဆွဲတဲ့အခါမှာစိတ်ချလက်ချဘယ်လိုမှကြိုးမကြနိုင်ဘူးလို့စိတ်ဓာတ်လုံလုံနဲ့တန်းမျိုးဖြစ်ရမယ်တော့အဲ့ဒီတန်းဒီကြိုင်တဲ့အခါမှာလက်မကိုအပြေးထုတ်ပြီးတော့လမ်းမနဲ့လက်ညှိုးမျက်နှာချင်းဆိုင်ပြီးကြိုက်ရအဲ့မကောင်းလက်ငါးချောင်းစလုံးသည်တန့်ကိုစုပ်မြေသားဖြစ်ရမယ်ဟုတ်နော်လက်ငါးချောင်းစလုံးစုပ်ပြီးအဲ့လိုခူပေးလို့ရှိရင်တိတာတက်တာသွားမှာဟုတ်ကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီအားလုံးပဲအစာဝအနာကင်ပေးရရှင်ကြပါစေ